လှေကบันไดบันไดတူค้อนค้อนปีจูตลับเม็ดตลับเม็ดปีจูกว้าโกประแจประแจภรรยาโกครีมครีมภรรยาอยู่ลาเปโอเอาครีมมาให้หน่อยเอาครีมมาให้หน่อยภรรยาอยู่ลาเปโอดามีดมีดปะเซ็งကိုကြတော့ขวานขวานလက်ကိုင်လွှာကိုเลื่อยมือเลื่อยมือလျှပ်စစ်လွှာကိုကြတော့เลื่อยไฟฟ้าเลื่อยไฟฟ้าဝက်อูแหละขายควงขายควงဝက်อูแหละဘာမှာလဲขายควงอยู่ที่ไหนขายควงอยู่ที่ไหนဒါလေးတွေကတော့စောက်လုပ်ရေးမှာသုံးတဲ့အချို့နာမည်များဖြစ်ပါတယ်နောက်ထပ်သိချင်တာလေးတွေရှိရင်လည်းအောက်က comment မှာရေးထားပေးအောင်နော်ထိုင်းစကားကိုပြပြတတ်တနဲ့ပြောတတ်ချင်တယ်ဆိုရင်တော့အခုရေးထားတဲ့စာသားတွေကိုလိုက်ဖတ်ပြီးတော့လိုက်မှတ်တာတဲ့အခုပြောနေတဲ့စကားလုံးတိုင်းကိုလိုက်ပြောပါလိုက်လေ့ကျင့်ပါအဲ့ဒါဆိုရင်ပို့ပြီးတော့အတန်မှန်မှန်နဲ့မြင်မြင်တတ်နိုင်ပါတယ်